လာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးတိုင်းတွင်ချမှတ်ထားတဲ့လော်ဒောင်းပြန်လည်ဖြေလျှော့ပေးတဲ့သတင်းအင်းစိန်မြို့တွင်ကိုဗစ်ပိုးတွေ့လူနာ 4,000 ကျော်နဲ့ 3,000 ကျော်ပြန်လည်သက်သာလာပြီဆိုတဲ့သတင်းပင်လယ်ဘူးမြို့ရှိကုန်စုံဆိုင်ဈေးဆိုင်များတွင်သုံးဆွဲရန်မသင့်သောကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးစည်းဝါးများရောင်းချခြင်းရှိမရှိနှင့်ကျန်းမာရေးအထောက်အကူပြုပစ္စည်းများဈေးနှုန်းကြီးမြင့်မှုရှိမရှိစစ်ဆေးခဲ့တဲ့တွင်စင်ကိုင်းမြို့နယ်ရှိအခြေခံပညာမူလတန်းအကျောင်း80တို့ကျောဘောအိတ် 5654 ဆက်လက်ပံ့ပိုးလှူဒန်းခဲ့တဲ့တွင်လင်းမြနာမြို့နယ်တွင်မြားစင်းရောင်ကျေးရွာစီမံကိန်းငွေစင်းထိမ့်သိမ့်ဤတင်တန်းပို့ချခဲ့တဲ့တွင်မင်္ဂလာပါခင်ဗျာဝိုင်းသတင်းစီစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာမန္တလေးတိုင်းမှာချမှတ်ထားတဲ့လော်ဒောင်းပြန်လည်ဖြေလျှော့ပေးလိုက်ပြီလို့လည်းသိရပါတယ်COVID-19 ကာကွယ်ထိန်းချုပ်ကူတာရင်နဲ့ပတ်သက်ပြီးတော့မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ကဒီဇင်ဘာလ18ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။မန္တလေးခရိုင်တွင်ဒီဇင်ဘာလ5ရက်ကနေ18ရက်နေ့အထိလော်ဒောင်းချထားတာလည်းဖြစ်ပါတယ်။လက်ရှိမှာ stay at home ကာလသတ်မှတ်ထားတာကိုဆက်လက်မဆောင်ရွက်ပေမဲ့ပြည်သူတွေအနေနဲ့ COVID ကာကွယ်လမ်းညွှန်ချက်တွေနဲ့ညီနေထိုင်ဖို့ကိုလည်းမန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ကပြောပါတယ်။COVID-19 ရောဂါထိန်းချုပ်နိုင်ဖို့အတွက်မန္တလေးတိုင်းမှာဒီဇင်ဘာလ5ရက်နေ့ကနေ18ရက်အထိနှစ်ပတ်ကြာ stay at home ကာလသတ်မှတ်ခဲ့ပြီးတော့စီကံမလိုက်နာသူ 13,000 ကျော်ကိုတော့ဒဏ်ရာအရေးယူပြီးတော့ဒဏ်ကျင်းဝေကတော့66တန်းကျော်ရရှိခဲ့တယ်လို့လည်းသိရပါဗျ။မန္တလေးတိုင်းဒေသကြီးမြို့တော်ဝန်ဒေါက်တာစောမြင့်မောင်ကလည်း COVID နဲ့ပတ်သက်ပြီးတော့ရလာတဲ့ဒဏ်ကျင်းဝေတွေကိုအကျိုးရှိတဲ့နေရာတွေမှာအသုံးပြုသွားမယ်လို့လည်းပြောကြားထားပါဗျခင်ဗျာ။အင်းစိန်မြို့နယ်မှာဒီဇင်ဘာလ16ရက်နေ့ညနေပိုင်းအချိန်အထိ COVID-19 ရောဂါဖြစ်ပွားတဲ့အတီးပြုလူနာ 4,015 ဦးနဲ့ 3,293 ဦးပြန်လည်သက်သာလာပြီဖြစ်တယ်လို့လည်းသိရပါဗျ။အင်းစိန်မြို့နယ်မဲဆန္ဒနယ်အမှတ်2ကအတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဝေဖြိုဟန်ရဲ့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားတာလည်းဖြစ်ပါတယ်။အင်းစိန်မြို့နယ်အတွင်းမှာကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ညနေပိုင်းအချိန်က COVID လူနာသက်19ဦးတွေ့ရှိကြောင်းဖော်ပြခဲ့ရမှာတော့COVID-19 ရောဂါစတင်ဖြစ်ပွားတဲ့အချိန်ကစပြီးတော့ဒီဇင်ဘာလ16ရက်နေ့ထိအတွေ့ပြုလူနာက 4,015 ဦးထိရှိနေတာလည်းဖြစ်ပါတယ်။အင်းစိန်မှာ COVID ရောဂါပိုးကူးစက်ခံရသူပေါင်း 4,015 ဦးရှိပြီးတော့အဆိုပါဆင်းရဆိုရင်တော့စီစစ်ဆဲသူတွေလည်းပါဝင်တယ်လို့လည်းဆိုပါတယ်။အချို့စီစစ်ဆဲသူတွေကိုရှာဖွေသိရှိနိုင်ခဲ့တယ်ဆိုပေမဲ့လည်းတချို့မှာတော့စားနာတော့ရှာလို့မရဘူးလို့လည်းဆိုပါတယ်။အင်းစိန်ကကိုဗစ်ကူးစက်ခံရသူ 4,015 ဦးမှာ 3,293 ဦးပြန်လည်ကောင်းမွန်လာခဲ့ပြီးတော့ကွယ်လွန်သူက 59 ဦးရှိပြီလို့လည်းသိရပါတယ်ခင်ဗျာ စကိုင်းတိုင်းဒေသကြီးကောလင်းခရိုင်ပင်လယ်ဘူးမြို့၌COVID-19 ရောဂါကာလာတွင်ဈေးဆိုင်များမှာသုံးဆွဲရန်မသင့်တဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးစည်းဝါးများရောင်းချခြင်းရှိမရှိနဲ့ကျန်းမာရေးထောက်ကူပြုပစ္စည်းများဈေးနှုန်းကြီးမြင့်မှုရှိမရှိစစ်ဆေးခြင်းကိုတော့ဒီဇင်ဘာလ16ရက်နေ့ကခရိုင်စားသုံးသူရေးရာဦးစီးဌာနမှတာဝန်ရှိသူများနဲ့မြို့နယ်သက်ဆိုင်ရာတာဝန်ရှိသူများပူးပေါင်းပြီးတော့ပင်းချိုင်းကြေးရွာမှာရောင်းချလျက်ရှိတဲ့ကုန်စုံဈေးဆိုင်များအားကွင်းစင်စစ်ဆေးဆောင်ရွက်ခဲ့ကြတယ်လို့လည်းသိရပါတယ်အဆိုပါစစ်ဆေးဆောင်ရွက်မှုကိုတော့ခရိုင်စားသုံးသူရေးရာဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဦးတန်းပုံနဲ့မြို့နယ်စားသုံးသူရေးရာဦးစီးဌာနဒုတိယဦးစီးမှုဦးမြင့်ကျိုင်တို့မှဦးဆောင်ပြီးတော့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်စီပင်တရားရေးကော်မတီနဲ့သက်ဆိုင်ရာတာဝန်ရှိသူများပူးပေါင်းပြီးတော့ကြေးရာတွင်ရောင်းချလျက်ရှိတဲ့စားတောက်ကုန်စုံဆိုင်များမှာကုန်ပစ္စည်းများဈေးနှုန်းမြင့်တင်ရောင်းချခြင်းနဲ့
ต้องช่วยยามติดน้องโควิด-19กากวยเที่ยวยี่สิบวันมีย้อนชาเจนชิมิชิตัดแต่งลงหมดแต่สาตัวมีย้อนเนี่ยตัดแต่งกงสงเยสเวก็มาที่มาป่าวเนี่ยพิสิมีย้อนชาเจนชิมิชิรู้ว่าจิ๋วสิสิเกจาร์เลยลุเลตียาวเลยปีน้องมาเนาะสาตัวมีย้อนเบิกเงินลงช่วงสี่เดือนสี่สิบแปดเชียร์มีย้อนเจ้ามาเหตุทั่วกูอยู่สี่วันมีย้อนเนี่ยกงสิมีย้อนกูซีนงมีเดียนย้อนชาเจนมาพิจารย์ตามเหตุกงพิสิมีย้อนเนี่ย ก็ยังได้มาป่าวเนี่ยเทิดทานเลยกงสีมีย้อนกูเลยย้อนชาเจนมาพิจารย์อธิบดีนายเป็นเชนเลียนพิจารณาเลยลูกมีเนี่ยสาตงดูยี่ยาอุซิตานะดูยี่ยาอุซิมูอุ้มยังใจทำมาเส้นตียาวเลยขมยามันตรีได้ติดตาจีเจ้าเสกยังเส้นกายมีเนี่ยปัญญายิ้มยงดู สันนิษฐานกรณีมาเจ้าบ่อยมีปีเอ็ดลู่เรียนเกี่ยมมาเนาะชิ้นงานปัญญาบูรณาเรียนเจ้ามีดูที่สมาร์ทสักคนเองนี่มันเส้นนายชิงก้าเจ้าบ่อยมีแล้วเวียสละเป็นบูรณาเรียนเกี่ยจาร์เลยลู่เลตียาวเลยอากุโลชิ้นงานปัญญาบูรณาเรียนเจ้ามีดูเจ้าบ่อยมีสละเป็นบูรณาเรียนมาเนาะมีเนี่ยปัญญาอิมูทศเส้นเอ๋ดูเรียนมีเนี่ยปัญญาอิมูอุทุตุนัยอุสันลุยแล้วเราเนี่ยปัญญาอิมูอุสุบันดูกา พ่อแม่ครอบครัวเจ้ามีดูเลวยาลู่เรียนปีเอ็ดเข้าใจมาเนาะเจ้าเสียเสียมาแม่ก็เจ้าบ่อยมีดูเจ้าตาเจ้าตุ่มมีดูสละปีเอ็ดยามาเนาะจำไว้เนี่ยอักษรวันจีธนาปีนี้วันจีธนาดูกาทบียนธาเลยหนุ่มจ้าเจ้ามีดูเนี่ยนี่ทบียนปีเอ็ดตัวมาพิจารณาเลยตียาวเลยสุภาษณีเอสเปกโกนีมาเจ้าตาเจ้าตุ่มมีดูเจ้าพ่อเจ้ามาสิบปีสองมือสี่ยันจีเอ็ดปีดูเจ้าบ่อยงานต้องเช่าอย่างงานเสร็จเลยปีเอ็ดลู่เรียนเกิดอะไรพิจารณาเลยด
ပြည်အောင်တိုင်းဒေသကြီးလေးမျက်နှာမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနစီဝေးခန့်မှမြန်ဆိုင်ရောက်ကြေးရွာစီမံကိန်းငွေစင်းထိန်းသိမ်းဤတင်တဲ့ကိုဒီဇင်ဘာလ19ရက်နေ့မနက်7:00နာရီအချိန်ကဖွင့်လှစ်ပို့ချပေးခဲ့တယ်လို့လည်းသိရပါတယ်။ရှေးဥစွာကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးစိုးကျော်သူနဲ့ဝန်ထမ်းများမှမြန်ဆိုင်ရောက်ကြေးရ
ဒီနေ့ဝိုင်းသတင်းစီစဉ်ကိုစောင့်မျှော်ကြည့်ရမှာအများဆုံးရောက်စီမံကိန်းကော်မတီဝင်14ဦးတက်ရောက်ခဲ့ကြတယ်လို့လည်းသိရပါဗျ။အဆိုပါအများဆုံးရောက်ကြေးရွာစီမံကိန်းမှာအရင်မပြောက်လေဘက်ရန်ပုံငွေနဲ့ငွေကြေးအသိန်း300မှတည်ထုတ်ချေးပြီးကြေးရွာရန်ပုံငွေကြီးကြပ်မှုကော်မတီမှတဆင့်အသိန်းသူအသိန်းသားများတနိုင်တစ်ပိုင်စိုက်ပျိုးရေးမွေးမြူရေးမီလင်းရေးနဲ့ကုန်ထုတ်လုပ်ငန်းများမှာအထောက်ပံ့
ပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါရစေ။အားလုံးပဲကျန်းမာရှင်လန်းကြပါစေခင်ဗျာ။